ါ POATP သတင်းစီစဉ်ကကြိုဆိုပါရယ် POATP စီစဉ်တွေကို American ပြည်ထောင်စုမြို့တော် Washington DC ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်။ရွေးကောက်ပွဲမှာ Hillary Clinton အထည်နာစေမဲ့သတင်းအချက်အလက်တွေရနိုင်မှုရုရှားရှေ့နေတယောက်နဲ့တွေ့ဆုံခဲ့တယ်ဆိုတဲ့ဆွဆွဲချက်တွေပေါ်သမ္မတဒေါ်နယ်ထရန့်ရဲ့သားပယ်ချလိုက်ပါတယ်။ကာတာနိုင်ငံနဲ့အိန္ဒိချင်းတွေအကြားတင်းမာမှုကိုကြားဝင်ဖြေရှင်းနိုင်ဖို့ကြိုးစားနေတဲ့ American နိုင်ငံသားရေးဝန်ကြီး Rex Tillerson ဒီနေ့ Saudi Arabia နိုင်ငံကိုသွားရောက်ပါတယ်။မလေးရှားနိုင်ငံမှာမြန်မာနိုင်ငံသားတွေအပါအဝင်တရားဝင်အထောက်အထားမရှိတဲ့ရွှေပြောင်းအလုပ်သမားတွေကိုဒီလာထဲမှာနေ3,000ကျော်ဖမ်းဆီးခဲ့ပါတယ်။ခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။မနေ့အမေရိကန်သမ္မတရွေးကောက်ပွဲမှာဒီမိုကရက်တစ်ပါတီကိုယ်စားလှယ် Hillary Clinton အထည်နာစေမဲ့တရင်အချက်အလက်တွေကိုရနိုင်ဖို့ရုရှားရှင်းနေတယောက်နဲ့တွေ့ဆုံခဲ့တယ်ဆိုရဲဆွဆွဲချက်တွေကိုသမ္မတ Donald Trump ရဲ့သားဖြစ်သူ Donald Trump Jr. ကပယ်ချလိုက်ပါတယ်။မနေ့20ကြာတွေ့ဆုံမှုဟာအချိန်ကုန်ယုံတက်တက်သားဖြစ်ခဲ့တယ်လို့ဖခင်ဖြစ်သူလည်းမသိခဲ့ကြောင်းလည်းပြောဆိုသွားပါတယ်။ဆွေးနွေးပွဲရလဒ်တွေမှာမယုံမသားကိစ္စတွေပါလာတာမျိုးနိုင်ငံတော်လုံခြုံရေးကိုထိခိုက်စေမဲ့အနေရရှိတာမျိုးဆိုရင်တော့တယောက်ယောက်ကိုအသိပေးမှဖြစ်ပေမဲ့ဘာတခုမှထူးထူးခြားခြားမရှိခဲ့ကြောင်းမနေ့နောက်ပိုင်းမှာထုတ်လွှင့်ခဲ့တဲ့ Fox News ရုပ်မြင်သံကြားရဲ့ Hannity အစီအစဉ်မှာ Trump Jr. ကပြောဆိုသွားပါတယ်။ဒါပေမဲ့လည်းပါတီနေရာစလုံးကလွတ်တော်ကိုယ်စားလှယ်တွေကတော့ရုရှားအစိုးရရဲ့ကိုယ်စားလှယ်တူအဖြစ်တန်ရရှိသူရုရှားရှင်နေနဲ့တွေ့ဆုံမှုကိုစုံစမ်းဖို့တိုက်တွန်းနေကြပါတယ်။အမေရိကန်ရွေးကောက်ပွဲမှာရုရှားရဲ့အကြဝင်ဆွေဖက်မှုနဲ့ပတ်သက်လို့ကွန်ဂရက်လွတ်တော်နဲ့အထူးစုံစမ်းစစ်ဆေးရေးမှုတူခန့်အပ်စုံစမ်းနေချိန်မှာပဲသမ္မတထရန့်တားဖြစ်သူရဲ့ရွေးကောက်ပွဲကာလလှုပ်ရှားမှုသတင်းတွေထွက်ပေါ်လာတာလည်းဖြစ်ပါတယ်။အင်ဖြူရောအနည်းစုဝေးဆန္ဒပြနေကြသူတို့တချို့ကတော့အဖြစ်မှန်ကိုအမေရိကန်နိုင်ငံသားတွေတီခွင်ရဖို့ဖိအားပေးတောင်းဆိုခဲ့ကြတာပါ။ပြီးခဲ့တဲ့နှစ်ရွေးကောက်ပွဲမဲဆွဲစည်းရုံးရမှာပြိုင်ဖက်ကိုယ်စားလှယ်ကလင်တန်ရဲ့ဂုဏ်သိက္ခာကိုထိခိုက်အောင်လုပ်ပြီးထရန့်အနိုင်ရအောင်အကူအညီပေးဖို့ရုရှားသမ္မတဗလာဒီမီယာပူတင်ကိုယ်တိုင်ညွှန်ကြားခဲ့ကြောင်းလဲအမေရိကန်ထောက်လိုက်ရဲ့အတိုင်းဝိုင်းကယုံကြည်ထားပါတယ်။အချမ်းမဲ့ဝါရတံမြန်တက်ဖြတ်ရေးကိုအဓိကထားပြီးတော့ပြည်내သမ္မတအမန်နျူအယ်မက်ခရွန်နဲ့ဆွေးနွေးဖို့နဲ့ပထမကမ္ဘာစစ်မှာအမေရိကန်တပ်ဖွဲ့တွေဝင်ရောက်တိုက်ခိုက်ခဲ့တဲ့နှစ်တရာပြည့်နှစ်ပတ်လည်အထိမ်းအမှတ်အခမ်းအနားတရားဖို့အတွက်အမေရိကန်သမ္မတဒေါ်နယ်ထရန့်ဒီကနေ့ဘူရူနေမှာပြည်내နိုင်ငံကိုတွားရောက်မှာပါ။မနက်ဖြန်ကြာရာပတင်းတွေမှာတော့ကောင်းဆောင်တဲ့ဦးတို့တွေ့ဆုံဆွေးနွေးကြမှာဖြစ်ပြီးဒီနောက်မှာတော့သတင်းထောက်တို့ရဲ့မေးမြန်းမှုတွေကိုဖြေကြမှာပါ။နိုင်ငံအကျိုးစီးပွားနဲ့သက်ဆိုင်တဲ့ကိစ္စရပ်တွေကိုဆွေးနွေးကြမယ်လို့ပြည်내သမ္မတမက်ခရွန်ကပြောဆိုပါရယ်။နိုင်ငံကြားသဘောမတူတဲ့ကိစ္စရပ်တွေအကြမ်းဖက်ဝါဒချင်းချောက်မှုတွေစီးရီးယားနဲ့လီဗျာပဋိပက္ခတို့လိုနိုင်ငံပူးတွဲဆောင်ရွက်နေတဲ့ကိစ္စရပ်တွေအပါအဝင်နိုင်ငံအကျိုးစီးပွားဆိုင်ရာကိစ္စရပ်တွေအများပြားရှိတယ်လို့လည်းပြည်내သမ္မတကပြောပါရယ်။စီးရီးယားနိုင်ငံတွင်အခြေအနေစီးရီးယားနဲ့တခြားနိုင်ငံတွေအပေါ်အကြမ်းဖက်ဝါဒတံပြန်နေနေရေးအမေရိကန်နဲ့ပြင်သစ်တို့ရဲ့ပူးပေါင်းဆောင်ရွက်မှုအကြောင်းအရာတွေကအစီအဝေးကိုစုံမထားမယ်လို့အင်ဂျီရောကခံမှန်းထားတဲ့အကြောင်းအမေရိကန်အစိုးရအကြီးတန်းတာဝန်ရှိသူကသတင်းထောက်တွေကိုပြောပါရယ်။ဒါအပြင်ပြီးခဲ့တဲ့သတင်းဘက်ကဂျာမနီမှာကျင်းပခဲ့တဲ့စီးပွားရေးအင်အားကြီးနိုင်ငံ20 G20 ညီလာခံနောက်ဆက်တွဲကိစ္စရပ်တို့လည်းဆွေးနွေးနိုင်တယ်လို့လည်းပြောပါရယ်။ပြည်ထောင်နိုင်ငံခီးစဉ်အတွင်းလာမဲ့တောက်ကြနေမှာတော့ပြည်သစ်နဲ့အမေရိကန်တပ်ဖွဲ့ဝင်တွေပါဝင်ကြမဲ့နှစ်ပတ်လည် Bastille Day ချစ်တက်ပွဲကိုအမေရိကန်သမ္မတထရမ့်နဲ့သမ္မတဂရိုမလာနီယာတို့တက်ရောက်ကြမှာပါ။ကာတာနိုင်ငံနဲ့အိန္ဒိယချင်းပါရှန်ပင်လယ်ကွေ့လေးနိုင်ငံတို့ကြားမပြေမလည်ဖြစ်နေတာတွေကိုဖြေရှင်းနိုင်ဖို့ကြိုးစားတဲ့အမေရိကန်နိုင်ငံခြားရေးဝန်ကြီး Rex Tillerson ဟာဒီကနေ့မှာတော့ Saudi Arabia နိုင်ငံကိုတွားရောက်ပြီးတော့ကာတာနိုင်ငံအကြမ်းဖက်ဝါဒကိုအားပေးထောက်ပံ့တယ်လို့ဆွဆွဲထားတဲ့နိုင်ငံတွေကအစိုးရအတော်ဝန်ရှိသူတွေနဲ့တွေ့ဆုံမှာဖြစ်ပါတယ်။အကြမ်းဖက်ဝါရီတွေကိုဘာနာရေးအရာကွန်ကြီးထောက်ပံ့မှုတွေကိုဟန်တာနိုင်ရေးနားလည်မှုစာချွန်လွှာတရက်ကိုအမေရိကန်နဲ့ကာတာနိုင်ငံတို့ကြားလက်မှတ်ရေးထိုးခဲ့ကြောင်းဝန်ကြီးတေလဆန်ကကြေညာအပြီးနောက်တက်မှာပဲဆိုရီနိုင်ငံဂျာဒက်မြို့မှာတွေ့ဆုံဆွေးနွေးကြမှာပါ။မေလမှာတော့ကသမ္မတဒေါ်နယ်ထရမ့်ဆိုရီနိုင်ငံရီယက်မြို့တော်ကိုတွားရောက်ခဲ့စဉ်ကလို့စိတ်တမျိုးနဲ့ကာတာနိုင်ငံကိုရောက်ရှိလာတာဖြစ်ကြောင်းအမေရိကန်ပြည်ထောင်စုဟာအကြမ်းဖက်ဝါရကိုအပြေးတိုင်တုတ်တင်ဖယ်ရှားပစ်ဖို့ရည်မှန်းထားကြောင်းလဲကာတာနိုင်ငံမှာရောက်နေစဉ်အမေရိကန်နိုင်ငံခြားရေးဝန်ကြီးကပြောဆိုခဲ့တာပါ။Sorry အရပ်စောပါမြပြည်တော်စု UAE ဘာရိန်းနဲ့အီဂျစ်နိုင်ငံတွေကတော့အကြမ်းဖက်ဝါဒတံပြန်တိုက်ဖျက်ရေးအမေရိကန်ရဲ့ဂျိုဘန်မိုရီအပေါ်ဂျေဇူးတင်ကြောင်းပြောဆိုခဲ့ပေမဲ့လို့မနေ့တုန်းကလက်မှတ်ရေးထိုးခဲ့တဲ့နားလည်မှုစာချွန်လွှာလောက်နဲ့မလုံလောက်ကြောင်းနဲ့အကြမ်းဖက်ဝါဒကိုအားပေးပြီးဘာနာရေးအရာထောက်ပံ့ကူညီမှုတွေကိုတိုက်ဖျက်ရမှာကာတာနိုင်ငံကိုအနီးကပ်စောင့်ကြည့်ဖို့လိုအပ်ကြောင်းသတိပေးခဲ့ကြပါတယ်။ကာတာနိုင်ငံဟာအကြမ်းဖက်ဝါဒကိုအားပေးထောက်ပံ့နေတယ်ဆိုပြီးပြီးခဲ့တဲ့ဂျွန်လ9ရက်နေ့မှာပဲပါရှန်ပင်လယ်ကွေ့လေးနိုင်ငံကတန်နမန်အဆက်အဆံတွေဖြတ်တောက်ခဲ့ကြသလိုကာတာနိုင်ငံနဲ့ကုန်းရည်လေးချောင်းအဆက်အသွယ်တွေကိုလည်းဖြတ်တောက်ပိတ်ဆို့ထားတာဖြစ်ပါတယ်။မြန်မာနိုင်ငံသားတွေအပါအဝင်မလေးရှားနိုင်ငံမှာတရားဝင်အထောက်အထားမရှိတဲ့ရွှေပြောင်းအလုပ်သမားတွေကိုနှိမ်နှင်းရမှာဒီလအထဲမှာရင်3,000ကျော်ဖမ်းဆီးလိုက်တဲ့အတွက်ဒေတာရင်းလွှတ်တော်အမတ်တွေရဲ့ကန့်ကွက်ဝေဖန်မှုတွေထွက်ပေါ်လာပါတယ်။
ရွှေပြောင်းအလုပ်သမားတွေတရားဝင်မှတ်ပုံတင်စီးရင်တွင်တဲ့အစည်းအဝေးပြီးခဲ့တဲ့ဇွန်လကောင်မှာအဆုံးသတ်ခဲ့ပြီးတဲ့နောက်တရားမွေနေထိုင်သူတွေကိုဖမ်းဆီးမှုတွေစတင်ခဲ့ရမှာဇူလိုင်လ17ရက်နေ့အထိဆိုရင်3,100ကျော်ရှိခဲ့ကြောင်းမလေးရှားလွှဲမှုကြီးကြပ်ရေးကပြောဆိုထားပါတယ်ဖန်စီခံရသူတွေထဲမှာအများစုဟာဘင်္ဂလားဒေ့ရှ်နိုင်ငံသားတွေဖြစ်ကြပြီးမြန်မာနဲ့အင်ဒိုနီးရှားနိုင်ငံသားတွေလည်းအများပြားပါဝင်ပါတယ်။တရားမဝင်အလုပ်သမားတွေကိုအကြီးအကျယ်ဖန်စီနှိမ်နှင်းမှုတွေကြောင့်မလေးရှားနဲ့အင်းနီးချင်းနိုင်ငံတွေကတက်ကြွလှုပ်ရှားသူတွေသာမကဒေတာရင်းကလွတ်တော်ကိုယ်စားလှယ်တွေနိုင်ငံရေးသမားတွေကလည်းစိုးရိမ်ပကင်းတဲ့သဘောထားတွေကိုထုတ်ဖော်ပြောဆိုခဲ့ကြတာပါ။လူခွင့်ရေးဆိုင်ရာအာဆီယံလွှတ်တော်အမတ်များအဖွဲ့ကတော့တိုင်းပြည်မှာတရားမဝင်အလုပ်သမားအရေးအတွက်ကိုရှော့ချချင်တာနဲ့အားနည်းတဲ့သူတွေအပေါ်ဖိနှိပ်တာမျိုးမဖြစ်သင့်တဲ့အကြောင်းဒီကနေ့ပဲကြေညာချက်ထုတ်ပြန်ပြောဆိုလိုက်ပါတယ်။တရားဝင်အထောက်အထားမရှိတဲ့ရွှေပြောင်းအလုပ်သမားတွေအများအပြားရှိနေတဲ့ပြဿနာကိုမလေးရှားနိုင်ငံကဖြေရှင်းရမှာဖြစ်ပေမဲ့အခြေခံလူခွင့်အရေးတွေကိုအကအကွယ်ပေးဖို့လည်းတာဝန်ရှိတဲ့အကြောင်းသတိပေးခဲ့ပါတယ်။တရားဝင်ထောက်ထားမှရှိတဲ့ရွှေပြောင်းအလို့သမားတန်းနဲ့ချီရှိမယ်လို့ခန့်မှန်းထားတဲ့မလေးရှားနိုင်ငံမှာအခုနောက်ဆုံးအာဏာပိုင်တွေရဲ့ဖမ်းဆီးနှိမ်နှင်းမှုတွေအတွက်အတွင်းတရားမဝင်အလို့သမားတွေကို9ရန်ခိုင်းစေမှုနဲ့အလို့ရှင်60ကျော်ကိုလည်းဖမ်းဆီးခဲ့ပါတယ်။ Islamic IS အကြမ်းဖက်ခေါင်းဆောင် Abu Bakr al-Baghdadi အမန်တကယ်တည်ဆုံသွားပြီလို့မြလွင်ကြောင်းအီရတ်နိုင်ငံညွန့်ပေါင်းတပ်ဖွဲ့တပ်မိုးကပြောပါရယ်။ဒါပေမဲ့လည်းအချမ်းမဲ့ကောင်းဆောင်တည်တည်ဖြစ်စေရှင်နေဖြစ်စေ IS တို့ထိန်းချုပ်ထားတဲ့အီရတ်အနေမြေအလုံးပြန်လဲတည်ယူနိုင်ဖို့အဝေးကြီးလိုသေးတယ်လို့သတိပေးလိုက်ပါတယ်။အချမ်းမဲ့ကောင်းဆောင်ဘက်ဂဒီရဲ့ကံကြမ္မာကိုသူတေချာရရမသိဘူးလို့ဒုတိယဗိုလ်ချုပ်ကြီးစတီဖန်တောင်းဆန်ကပင်နဂွန်စစ်ဌာနချုပ်ကသတင်းထောက်တွေကိုဘက်ဒတ်မျိုးကနေဗီဒီယိုရုပ်သံနဲ့အင်္ဂါနေ့ကတိုက်ရိုက်ဖြေကြားတော့ပါတယ်။အချမ်းမဲ့တမကောင်းဆောင်အဘူဘကာအယ်ဘဂဒီတည်သလားရှင်သလားဆိုတာသူမသိသလိုသူ့ဘက်မှာအသက်ရှင်နေတယ်လဲဆိုတာမသိတဲ့အပြင်သူ့ရဲ့အလောင်းဘယ်မှာလဲဆိုတာလည်းမသိဘူးလို့ဒုတိယဗိုလ်ချုပ်ကြီးစတီဖန်တောင်းဆန်ကပြောပါတယ်။သူ့မှာတဲလွန်စားတစ်ခုမှမရှိတဲ့အတွက်ဘလို့သတင်းစကားမျိုးကိုမှပေးဖို့ကြိုးစားနေတာလည်းမဟုတ်ဘူးလို့ပြောပါတယ်။ဘဂဒီဒါတည်ဆုံသွားပြီဆိုရင် IS တို့ကိုတစုံတယောက်ကဥဆောင်လှုပ်ရှားနေတဲ့သဘောဖြစ်ပြီးသူတို့ကောင်းဆောင်တည်ဆုံမှုကိုတပ်သားတွေစိတ်သက်စစ်ဆင်ရေးအတွက်နှုတ်ဆက်နေတာဖြစ်မယ်လို့တောင်းဆန်ကယုံကြည်ထားပါတယ်။အီရတ်နိုင်ငံကအမေရိကန်တပ်ဖွဲ့တွေကိုလက်ရှိကာလမှာဘလို့အပြောင်းအလဲမျိုးမှမလုပ်ဖို့ဒုတိယဗိုလ်ချုပ်ကြီးတောင်းဆန်ကမျှော်မှန်းထားပါတယ်။IS တို့တင်ပိုက်ထားတဲ့အီရတ်နိုင်ငံထဲကအနေမြအားလုံးကိုပြန်လဲထိန်းချုပ်ပြီးရင်တောင်အမေရိကန်အီရတ်နဲ့တခြားညွန့်ပေါင်းတပ်ဖွဲ့ဝင်တွေကမြေပြင်မှာဆက်ပြီးတပ်ဆွဲထားဖို့သဘောတူညီမှုတစ်ခုရလို့နေနေပြီဆိုတာယုံကြည်တယ်လို့လည်းဒုတိယဗိုလ်ချုပ်ကြီးတောင်းဆန်းကပြောပါတယ်တရုတ်အတိုက်အခံနိုဘယ်ငြိမ်းချမ်းရေးဆုရှင်လျူရှောင်ဘိုဟာအသက်ရှူရခက်ခဲတဲ့အခြေအနေနဲ့ရင်ဆိုင်နေရပြီလို့သူ့ရဲ့နောက်ဆုံးအဆင့်အသက်ကင်ဆာကိုကုသပေးနေတဲ့ဆေးရုံကပြောဆိုလိုက်ပါတယ်သူ့ကိုအသက်ရှူသွင်းနာမှာလွှဲကူစေအောင်လေပြွန်ထဲမှာပြွန်ချောင်းလေးထည့်ပေးမဲ့လေပြွန်ခွဲစိတ်ကုသမှုလုပ်ဖို့လဲဆရာဝန်တွေကိုလူရှောင်ဘိုရဲ့မိသားစုကခွင့်မပြုဘူးလို့အရှေ့မြောက်ပိုင်းကရှန်ဂယန်မြို့ကတရုတ်စစ်တပ်ကတော်ရဲ့ The First ဆေးရုံကဒီကနေ့ပုံထုံးနေမှာထုတ်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။အသက်63နှစ်အရွယ်လူရှောင်ဘိုကသွေးလန့်မှုနဲ့ကိုရင်းအင်္ဂါတွေအလုတ်ကောင်းကောင်းမလုပ်တော့တဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့လဲဆေးရုံကအစောပိုင်းကကြေညာချက်ထုတ်ပါတယ်။သူမှာကင်ဆာရောဂါဖြစ်နေတာကိုသိရှိပြီးတဲ့နောက်လူရှောင်ဘိုကိုမေလမှာဆေးဝါးကုသခွင့်ပြုခဲ့တာဖြစ်ပါတယ်။ဆေးကုသနိုင်ဖို့အတွက်လူရှောင်ဘိုနဲ့သူ့ရဲ့ဇနီးတွေကိုပြပထွက်ခွာခွင့်ပြုဖို့အမေရိကန်ပြည်ထောင်စုဂျာမနီနဲ့တခြားလူအခွင့်အရေးအဖွဲ့တွေရဲ့တောင်းဆိုချက်တွေကိုတော့တရုတ်အစိုးရကလက်တင်မခံပါဘူး။ခရီးသွားဖို့အတွက်လူရှောင်ဘိုအနေနဲ့အပြင်းထန်နာမကျန်းဖြစ်နေပြီးတရုတ်မှာအကောင်းဆုံးကုသမှုခံယူနေရတယ်လို့တရုတ်ဘက်ကအကြောင်းပြတာပါ။လျူရှောင်ဘိုရဲ့ကျန်းမာရေးကခီးသွားနိုင်တဲ့အခြေအနေရှိပါတယ်လို့ပြီးခဲ့တဲ့သတင်းပတ်ကရှင်ယန်းဆေးုံကလျူရှောင်ဘိုထံကိုတွားရောက်ခဲ့တဲ့အမေရိကန်နဲ့ဂျာမနီဆရာဝန်နှစ်ဦးတို့ကကြေညာခဲ့ပါတယ်။အိန္ဒိယနိုင်ငံအရှေ့မြောက်ဘက်အဆမ်းပြည်နယ်ဒီဘရဂါမြို့ကမြို့မှာမုတ်တုံမိုးရွာသွန်းနေတာကြောင့်ထောင်းနဲ့ချီတဲ့လူတွေရေကြီးရေရှမ်းမှုနဲ့ကြုံနေရပါတယ်။ရွာအတော်များများကိုလည်းရေလွှမ်းသွားသလိုလူပေါင်းသသောင်းလောက်ရေပိတံတင်နေတယ်လို့ဒီဘရဂါမြို့ကအာဏာပိုင်တွေကပြောပါတယ်။မုတ်တုံမိုးကြောင့်မြစ်တွေရေရှမ်းလာစေပြီးတော့ပြီးခဲ့တဲ့3လအတွင်းလူပေါင်း25ဦးသေဆုံးခဲ့ရပါတယ်။ဆက်ပြိုးရေးအတွက်လိုအပ်တဲ့မိုးရေတွေကြောင့်အမြေပြုံမှုတွေဖြစ်လာနိုင်တယ်လို့ရေးကြောင့်ကူဆက်တတ်တဲ့ယောဂါဘီယာတွေလည်းဖြစ်ပွားလာနိုင်ပါတယ်။အမေရိကန်ပြည်ထောင်စုအနောက်ဘက်ချမ်းကကယ်လီဖိုးနီးယားပြည်နယ်မှာပူပြင်း6သိန်းမှုအရှိဆုံးကာလကိုရောက်ရှိလာချိန်မှာပဲဒေသရင်းတော်မီကြီးတွေလောင်းတဲ့နေရာ73ခုကိုမိသက်သမား8000ကျော်လို့အင်္ဂါနေ့မှာအပြင်းအထန်ညှိတက်နေကြပါတယ်။ပူပြင်း6သိန်းရဲ့ရာသီဥတုကြောင့်နောက်ထပ်မိကူးနိုင်တဲ့အခြေအနေရှိနေတယ်လို့ဒီမီးကြောင့်လူပေါင်းထောင်ချီပေးလို့ရရွှေပြောင်းခရပြေးပါပြီ။ကယ်လီဖိုးနီးယားပြည်နယ်မြောက်ပိုင်းဘတ်ဒီကောင်တီမှာမြေအေကာပေါင်း9800မိလောင်ကျွမ်းနေပြီးတော့လူပေါင်း4000နေပါကိုနေရာပြောင်းရွှေ့ပေးခဲ့ရတယ်လို့အစိုးရအရာရှိတွေကပြောပါရယ်။ဒီနှစ်တော်မီးလောင်နေတဲ့နေရာတွေဟာအရင်နှစ်ဒီအချိန်မှာလောင်ကျွမ်းတဲ့မြေအခြေအဝန်ထက်နှစ်ဆအများတယ်လို့ကယ်လီဖိုးနီးယားသစ်တော်နဲ့မိဘကာကွယ်ရေးဌာနကပြောပါရယ်။ဒီအတွင်းဆန်တာဘာဘရာနဲ့ဆန်လူးဝစ်အိုဘစ်ပိုကောင်တီတွေအကြားဆက်လောင်ကျွမ်းနေတဲ့တောမင်းကြောင့်လူတွေရာနဲ့ချီပြီးဘေးလို့ရာကိုရွှေ့ပြောင်းဖို့တာဝန်ရှိသူတွေကအင်္ဂါနေ့ကအမိန့်ထုတ်ထားပါဗျ။အ
ဲ့ဒီဒေသမှာတော်မီလောင်ကျွမ်းတဲ့ပမာဏဟာ120ကီလိုမီတာပတ်လည်လောက်ရှိနေပြီးတော့လောလောဆယ်45ရာခိုင်နှုန်းလောက်ကိုပဲထိန်းထားနိုင်သေးတယ်လို့တာဝန်ရှိသူတွေကပြောပါတယ်ရှင်အခုဆက်လက်ပြီးတော့သတင်းဆောင်ပါတွေကိုတင်ပြသွားပါမယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီး Rex Tillerson ဟာကူဝိတ်နိုင်ငံရဲ့မြို့တော် Kuwait City ကနေ Sorry Arabia နိုင်ငံ Jeddah မြို့ကိုဒီကနေ့ခီးစံမှာဖြစ်ပါတယ်။ပါရှန်ပင်လယ်ကွေ့အင်းနီချင်းနိုင်ငံတွေနဲ့တလားအကြာပိတ်ဆို့တန်းခတ်မှုနဲ့ရင်ဆိုင်နေရတဲ့ကာတာနိုင်ငံရဲ့အကြက်အတဲကိုတန်တမာရေးနဲ့ပြည်လဲအောင်ဆေးစပ်ပေးဖို့ဆိုတဲ့ဝန်ကြီး Tillerson ရဲ့ခီးစဉ်ဟာအထက်အလျောက်အောင်မြင်တယ်လို့ပြောလို့ရပါတယ်။ VOA ရဲ့တန်တမာရေးရာသတင်းထောက် Sydney Saints ကသတင်းပေးပို့ထားတာကိုဒေါဝင်ဒေါခင်စိုးဝင်းကဆက်ပြောပြပေးပါမှာရှင်။ကျန်းဖက်ဝါဒလောက်ရရန်ပုံငွေပန့်ဖို့ပေးတာတွေကိုတိုက်ဖြတ်ကြဖို့အတွက်အမေရိကန်ပြည်ထောင်စုနဲ့ကာတာနိုင်ငံအကြားပူးပေါင်းဆောင်ရွက်ရေးတိုးပြီးလှုပ်ဆောင်ကြမယ်ဆိုတဲ့နားလည်မှုစာချုပ်လွှာလက်မှတ်ရေးထိုးလိုက်တဲ့အကြောင်းကာတာနိုင်ငံခြားရေးဝန်ကြီးမိုဟာမက်ဘင်အဗ်ဒူရာမန်အယ်တာနီနဲ့အတူရှင်တွဲပြီးတော့အမေရိကန်နိုင်ငံခြားရေးဝန်ကြီး Rex Tillerson ကမနေ့ကအခုလိုကြေညာလိုက်ပါတယ် I am here in Qatar today သမ္မတဒေါ်နယ်ထရန့်မေလတုန်းကသွားရောက်ခဲ့တဲ့ Sorry Arabia မြို့တော်ရီဟတ်ခီးစင်မှာထားရှိခဲ့တဲ့စိတ်ဓာတ်ကိုကျွန်တော်ရဲ့အခုကာတာခီးစင်ကဆက်ပြီးတည်ဆောင်လာတာဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုမှာရည်ရွယ်ချက်တစ်ခုရှိပါတယ်။အဲ့ဒါကတော့အကြမ်းဖက်ဝါဒကိုကဘာမီမျက်နှာပြင်ကနေမောင်းထုတ်ပစ်ဖို့ပါပဲ။ Saudi Arabia, UAE, Arab စွာများပြည်ထောင်စု, Bahrain, Egypt နဲ့တခြားနိုင်ငံတွေကနေပြီးခဲ့တဲ့ဇွန်လ9ရက်နေ့ကစပြီးတော့ကာတာနိုင်ငံနဲ့တန်တမာဆက်ဆံရေးဖြတ်တောက်လိုက်သလိုကုန်းလန်လေးချောင်းနဲ့ပင်လယ်ဘက်ကပါပိတ်ဆို့ခဲ့ပါတယ်။ Saudi Arabia နိုင်ငံဦးဆောင်တဲ့ Dee Arab နိုင်ငံတွေကနေကာတာနိုင်ငံဟာအကြမ်းဖက်သမားတွေကိုပံ့ပိုးနေတယ်လို့စစ်ဆွဲပြီးအချက်73ချက်တောင်းဆိုထားပါတယ်။သမ္မတ Donald Trump ကတော့ကာတာနိုင်ငံဟာအကြမ်းဖက်ဝါဒီတွေကိုရန်ပုံငွေပံ့ပိုးပေးနေတယ်လို့စစ်ဆွဲနေတဲ့ Saudi Arabia နိုင်ငံဘက်ကနေရည်တည်ပုံရှိခဲ့ပေးမယ်လို့နိုင်ငံခြားရေးဝန်ကြီးတလက်စင်ကတော့ဒီအချက်တဲမှာကြားနေစေဖြစ်တယ်လို့နိုင်ငံရေးအကဲခန့်အများစုကသုံးသပ်ကြပါတယ်။Wilson Center ရဲ့သူတေသည် Aaron David Miller ကတော့ American အနေနဲ့အဲ့ဒီဒေတာအတွင်းအကြက်တဲတွေကိုပြည်လဲအောင်ဖြည့်ရှင်းပေးနိုင်ခဲ့ရင်တော့သမ္မတ Trump နဲ့ဝန်ကြီးတင်လက်စင်တို့အကြားပိုပြီးစီးလုံးညီညွတ်သွားနိုင်တယ်လို့ပြောပါတယ် Tillerson can deliver something that allows the Saudis Saudi နဲ့ကာတာနိုင်ငံကြားဒီအကြက်တဲကိုမျက်နှာပြတ်စရာမရှိဘဲနဲ့ Tillerson အနေနဲ့တခုခုလုပ်ပေးနိုင်ခဲ့မယ်ဆိုရင်တော့သမ္မတ Trump ကကြိုးစားမှာဖြစ်တယ်လို့ထောက်ခံလိမ့်မယ်လို့လည်းကျွန်တော်ထင်ပါတယ် Exxon ရေနံကုမ္ပဏီကြီးမှာ CEO အမှုဆောင်အရာရှိချုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဝင်ကြီးတင်လက်စင်ဟာစိစက်ညှိနှိုင်းတာတွေကိုကျွမ်းကျင်ပြီးသားဖြစ်တယ်လို့ Mr. Miller ကယုံကြည်ယူဆပါတယ်တဲ့ Tillerson is very familiar with this part of the world. We need Tillerson ဟာအဲ့ဒီဒေသနဲ့ယဉ်ကျေးကျွမ်းဝင်ပါတယ်။အထူးသဖြင့်ပင်လယ်ကွေ့ဒေသပေါ့ဗျာ။အဲ့ဒီဒေသကလူတွေကသူ့ကိုလေးစားကြတယ်လို့ထင်ပါတယ်။သူ့ကိုနိုင်ငံခြားရေးဝင်ကြီးတယောက်အနေနဲ့လေးလေးဆဆရှုမြင်ကြဖို့အတွက်သူကလည်းအဲ့ဒီပုံစံဖြစ်အောင်လို့တမင်ပုံဖော်ပြလိုက်တာသိရတိုင်းပါပဲ။American နိုင်ငံခြားရေးဝန်ကြီး Rex Tillerson ဟာဒီကာတာရေးအငင်းပွားမှုအပေါ် Saudi Arabia နိုင်ငံဘက်ကကိုဘာတွေပြောမလဲဆိုတာဒီကနေ့ဗုဒ္ဓဟူးနေ့မှာနားထောင်ဖို့စီစဉ်ထားပါတယ်ရှင်။အာရှဒေသကငါးဖန်လုပ်ငန်းတွေမှာကြီးကျွံတွေလို့ခိုင်းစေခံခဲ့ကြရတဲ့မြန်မာအပါအဝင်အာရှဒေသကငါးဖန်အလုပ်သမားတွေရဲ့အကြောင်းကို AP သတင်းဌာနကဖော်ထုတ်ခဲ့ပြီးအလုပ်သမား2000ကျော်ကိုကယ်တင်ခဲ့တာအခုဆိုရင်နှစ်နှစ်ရှိလာခဲ့ပါပြီ။အဲ့ဒီအချိန်ကလွတ်မြောက်လာတဲ့ငါးဖန်သမားတွေခုချိန်မှာရောဘလို့အချိန်မျိုးနဲ့ဘဝတွေကိုရှင်သန်ဖြတ်သန်နေကြပါသလဲအပြည့်အစုံကိုတော့ AP သတင်းကိုအခြေခံပြီးမခင်ဖြူတွေကပြောပြပေးပါလိမ့်မယ်ရှင်မြန်မာအပါအဝင်အာရှနိုင်ငံတွေကအလုပ်သမားထောင်နေချီဟာအထူးသဖြင့်ထိုင်းနဲ့အင်ဒိုနီးရှားနိုင်ငံတွေကငါးဖန်လုပ်ငန်းတွေမှာလူအားကလစာမရတဲ့အပြင်ကြီးကျူနေလို့နှိမ့်ဆက်ညှဉ်းပန်းခိုင်းစေတာကိုလရီနှစ်တွေနဲ့ချီပြီးတော့ခံခဲ့ကြရတာပါအင်ဒိုနီးရှားနိုင်ငံကဝေးလံခေါင်တည်တဲ့ဗန်ဂျီနာကျွန်းမှာပိတ်လောင်ခံရပြီးတော့တနေ့ကို22နာရီအထက်ရိုက်နှက်ခိုင်းစေခံရတဲ့အလုပ်သမားတွေရဲ့အကြောင်းကိုတော့ AP သတင်းဌာနက2015ခုနှစ်မှာစုံစမ်းဖော်ထုတ်ခဲ့ပြီးတော့အဲ့နောက်အင်ဒိုနီးရှားအစိုးရကဒီလူတွေကယ်တင်ရေးဆောင်ရွက်ခဲ့တာဖြစ်ပါတယ်။အဲ့ဒီချိန်တုန်းကပြန်လည်လွတ်မြောက်လာခဲ့တဲ့ငါးဖက်အလုပ်သမားတချို့ဒီပြီးခဲ့တဲ့နှစ်နှစ်တာကာလအတွင်းမှာသူတို့ရဲ့ဘဝတွေကိုဘယ်လိုရှင်သန်ဖြတ်သန်းခဲ့ကြတာပါလဲ။ဘဝတစ်ခုပျော်ပျော်ရွှင်ရွှင်ပြန်လည်တည်ဆောက်နိုင်သူတွေရှိသလိုအခက်အခဲမျိုးစုံနဲ့မျှော်လင့်ချက်ပြောက်ပြီးရုန်းကန်နေရသူတွေလည်းရှိပါတယ်။မွန်ပြည်နယ်ကကိုမြင့်နိုင်အတွက်တော့အတိတ်မှာသူကြုံခဲ့ရတဲ့ဖြစ်အစိုးကသူ့အပေါ်အခုထိရိုက်ခတ်နေသေးပါကျွန်တော်ဘဝအစီအရေးဘယ်လိုလို့ဆက်ဆံရအောင်ဘယ်လိုလို့ရည်တည်ရမလဲဘယ်လိုလို့စူးစမ်းရမလဲဆိုစဉ်းစားလို့မသိဘူးဘာပြောကိုမှချမ်းမယ်တဖက်နဲ့ဟိုသွားလို့အဆင်မပြေဒီကိုလာလို့အဆင်မပြေဖြစ်နေတယ်မဟုတ်လားတော့ရောင်မနေညီမလေးစီမနေနေ
လွန်ခဲ့တဲ့နှစ်နှစ်အတွင်းအလုပ်ရဖို့သူကြိုးစားခဲ့ပါတယ်။ဆောက်လုပ်ရေးနဲ့တခြားအလုပ်ချမ်းအလုပ်တွေမှာဝင်လုပ်ခဲ့ပေမဲ့အင်ဒိုနီးရှားနိုင်ငံမှာကျူလိုနှိပ်စက်ခိုင်းစေခံခဲ့ရခြင်းတုန်းကရခဲ့တဲ့ဒဏ်တွေကြောင့်သူ့ရဲ့ညာဘက်ခန္ဓာကိုယ်ကကြွက်သားတွေကောင်းကောင်းအလုပ်မလုပ်နိုင်တော့ပါဘူး။ထိုင်းလို့ရှင်ကသူ့ကိုတေးလူနီးပါးရိုင်းနှက်နှိပ်စက်ခဲ့တာဖြစ်ပါတယ်။အခုချိန်မှာအလုပ်ချမ်းမလုပ်နိုင်တော့တာကြောင့်အိမ်ဆိုင်လေးတစ်ဆိုင်လောက်ဖွင့်ကျင်ပေမဲ့လည်းအရင်းနှီးမရှိဘူးလို့ကိုမြင့်နိုင်ကပြောပါရယ်။သူ့လိုပဲငါးဖက်လုပ်ငန်းမှာကျင်းပခံရသူနောက်တူကတော့ကမ္ဘောဒီးယားနိုင်ငံက Streef Cry ပါ။သူကတော့ငါးဖက်အလုပ်ကိုဘယ်တော့မှပြန်မလုပ်ချင်တော့ဘူးလို့ပြောပါရယ်။ကျွန်မနှစ်ခဏချမ်းနှမ်းသာជីវិតខ្ញុំពេលនេះအဲ့ချင်းတော့တော့ငါတော့သေးတော့မှာပဲဆိုပြီးတွေးခဲ့တာပါ။အဲ့ဒီရဲ့ဂျုံနေရပြီဆိုတော့ကျွန်တော်သိရလေ။ကံမကောင်းရင်အသက်ခံပြင်လဲတဲ့ပြစ်ချက်ခံရနိုင်ပါလေ။သူကတော့တခြားတရားမဝင်အလုပ်လုပ်ကြတဲ့အလုပ်သမားအများစုလို့မဟုတ်ပဲတရားဝင်နိုင်ငံကူးလက်မှတ်နဲ့ထိုင်းနိုင်ငံမှာအလုပ်လုပ်ဖို့အတွက်ဝမ်ကွဲနှစ်ယောက်နဲ့အတူကမ္ဘောဒီးယားနိုင်ငံကနေ2014ခုနှစ်မှာချွတ်ခွာလာခဲ့တဲ့သူပါဒါပေမဲ့ထိုင်းကိုရောက်ရောက်ချင်းမှာပဲဆက်လီပေါ်မှာခဏအလုပ်လုပ်ရမယ်လို့လင်ညာခေါ်ဆောင်တာကိုခံခဲ့ရပြီးမတရားသဖြင့်ခိုင်းစေခံခဲ့ရတာပါသူ့လိုအဖြစ်မျိုးတခြားလူတွေမကြုံရအောင်သူကတော့အလုပ်ရှင်ရဲ့ရက်စက်မှုတွေကိုတရားရုံးမှာတတ်သိထွက်ဆိုဖို့စောင့်နေသူလည်းဖြစ်ပါတယ်လုံးလုံးစင်မှာတော့သူကကြာပန်းဆိုင်ပြီးလဲလှုပ်လဲလှုပ်ပါတယ်။ခြောက်လဲလွန်းလာတာမဟုတ်ပေမဲ့လို့အရင်ဘဝထက်စာရင်အများကြီးတော်သေးတယ်လို့သူကပြောပါတယ်။မာဘန်ထနမ်မဲစရိုက်ဖြစ်ပြင်းလဲလှုပ်ရတာတော့အများကြီးပိုကောင်းပါလေဗျာ။တစ်ခါတည်းပိုသက်စစ်ပြန်းရတာမျိုးရှိမယ်။အများကြီးပိုကောင်းပါလေ။ကျွန်တော်ပြင်ပန်းလို့နားကျင်ရင်လည်းတရက်နည်းရနားလို့ရပါတယ်။ဘယ်သူကမှကျွန်တော်အတင်းချက်ဖိအားပေးခိုင်းတာမျိုးမရှိပါဘူး။ထိုင်းနိုင်ငံစမုတ်စကုံခရိုင်ကပရာစတ်ဂျက်ကာဝါရူကတော့အတိတ်ကဖြစ်ရဆိုးကိုကြော်လွှားနိုင်မှုသာသနာပေါင်းကိုဝင်ခဲ့ပါတယ်။တချင်ကသူကြုံတွေ့ခံစားခဲ့ရတာတွေကိုတော့အခုလိုပြန်ပြောင်းပြောပြပါရယ်ကပ္တန်ပဲอยู่ကန်ထလေอยู่ပင်လယ်ထဲမှာအကြာကြီးနေခဲ့ရပါတယ်ကမ်းပေါ်တက်တဲ့အခါမှာလဲလောအားကရဖို့ကြိုးစားရပါတယ်သူတို့အတွက်ကျွန်တော်တို့ကလူတွေမဟုတ်ဘူးလေကျွန်တွေဆိုတော့လောအားကမပေးပါဘူးတချို့ငါးဖန်းဆက်လီပိုင်ရှင်တွေဆိုရင်ကျွန်တော်တို့ဟာသူတို့အလုံသမားတွေမဟုတ်ဘူးလို့ပြောပါတယ်သူတို့မသိဘူးလို့လည်းပြောပါတယ်အလုံသမားတွေကဘဲလေနံပါတ်ဘဲကုမ္ပဏီကဘဲအလုပ်ရှင်စီမှာလုပ်ခဲ့တာပါဆိုတာပြောတာတောင်မှသူတို့ကသူတို့အလုံသမားတွေမဟုတ်ဘူးလို့ညင်းပါတယ်အလုံသမားတွေအင်မတန်စိတ်ညစ်ခဲ့ရပါတယ်သူဟာဘန်ဂျီနာကျွန်းမှာရှိနေနေခဲ့ရပြီးတခြားမြန်မာနဲ့ကမ္ဘောဒီးယားအလုံသမားတွေလိုပဲငါးဖက်အလုပ်ငန်းမှာမတရားခိုင်းစေခံခဲ့ရတဲ့သူပါ24နှစ်ရည်မနာတဲ့အလုပ်လုပ်ရပေမဲ့အလုပ်ရှင်ကသူ့ကိုဂတိပေးထားတဲ့အတိုင်းလှုပ်အားကားကိုတော့တခါမှမပေးခဲ့ဘူးလို့ပြောပါတယ်နာကြီးစိတ်ကြောင့်အလုပ်ရှင်ကိုပြန်တိုက်ခိုက်ဖို့အထိအချိန်ကစဉ်းစားခဲ့ပေမဲ့လို့အခုချိန်မှာတော့သာသနာပောင်ကိုဝင်ခဲ့ပြီးတဲ့နောက်တသက်လုံးငင်းငင်းချမ်းချမ်းပဲနေသွားခြင်းနဲ့လို့ဂျကာဝါရုကပြောပါတယ်ငန်ကဘလော့ဖန်အခုတော့အိမ်မက်မက်နေတယ်လို့ခံစားရပါတယ်နေရာမှန်တစ်ခုမှရှိနေတဲ့အတွက်စိတ်ရောကိုယ်ပါပြော့ပါတယ်ဒီအတိုင်းဆက်နေမဲ့ကံပါလာမယ်ဆိုရင်တော့တကာတကာမရိနေအတူဘုံကြီးချောင်းလေးပါလေးဆောက်ပြီးအသက်ရှိရှိနေခွင့်ရသွားခြင်းပါတယ်ဗန်ဂျီနာကျွန်းကိုအေပီသင်းဌာနကပထမဆုံးအချိန်သွားပြီးတော့တရင်ယူခဲ့တဲ့အချိန်တုန်းကလောက်အိတစ်ခုထဲမှာချုံတော်ခံနေရတဲ့သူကတော့ကိုကျော်နိုင်ပါသူကအခုတရုတ်မြန်မာနယ်စပ်မှာကုန်ထမ်းသမားတယောက်အဖြစ်အလုပ်လုပ်နေပြီးတော့စပင်ညက်ဆိုင်ဖွင့်နေတဲ့သူ့ရဲ့ဘဝအိမ်မက်ကိုအခုအချိန်ထိအကောင့်ထဲမပေါ်နိုင်သေးပါဘူးထိုင်းနဲ့အင်ဒိုနီးရှားနိုင်ငံကငါးဖက်လုံငန်းတွေမှာခေတ်သစ်ကြေးကျွန်းတွေလိုနှိပ်စက်ခိုင်းစေခံရပြီးလူငယ်တဲ့နှစ်နှစ်တုန်းကပြန်လည်လွတ်မြောက်လာကြသူတွေထောင်ထဲချီရှိခဲ့တာပါနာကျင်မှုတချို့တက်တာအောင်အချိန်ကကုစားပေးတာရှိပေမဲ့လည်းအတိတ်ကဖြစ်ရဆိုးတွေကလည်းအပြစ်ဒဏ်ရုံထွက်ဖို့ကတော့သူတို့အတွက်မလွယ်ကူလှပါဘူးဘလို့ပဲဖြစ်ဖြစ်ကျွံပြခံရမှုကလည်းလွတ်မြောက်ခဲ့ပြီးနေရက်ပြန်နိုင်ကြကိုပဲသူတို့ကကျေးဇူးတင်နေကြတာပါရှင်နောက်ဆုံးရကဘာနဲ့မြန်မာသတင်းတွေသတင်းဆောင်ပါသုံးသပ်ချက်နဲ့ဘူတုဒ္ဒရပွဲခန္ဓာဆောင်ကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်တွေမှာလည်းနားဆင်နိုင်ပါလေမနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းအစီအစဉ်တွေကိုည9နာရီကနေ10နာရီထိနားဆင်ကြရမှာပါမနေ့7နာရီနဲ့ညပိုင်း10နာရီမှာလည်းဒီချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်အစီအစဉ်အသေးစိတ်စရာမှာတော့အချိန်နဲ့အတန်လွှင့်မီတာလိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာ VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်ဒီသတင်းပတ်ရုပ်ရှင်ထက်ကအင်္ဂလိပ်စာအစီအစဉ်မှာ Keeping Up With The Joneses ဆိုတဲ့ရုပ်ရှင်ကားထက်က There Is Something Off About Them ဆိုတဲ့စကားကိုပြလို့တုံထားရဲဆိုတော့မအေးတန်းနာကျော်ကပြောပြပါမယ်ရှင်မင်္ဂလာပါအင်္ဂလိပ်စက်သက် movies အစီအစဉ်မှာရုပ်ရှင်ကြီးနဲ့အင်္ဂလိပ်စာလေ့လာကြပါစို့အခုတွေ့မဲ့ရုပ်ရှင်ကားမှာသုံးသွားတဲ့အင်္ဂလိပ်စာအသုံးနှုန်းတွေကြောင့်ပြောပြသွားမှာပါဒီနေ့တော့ Keeping Up With The Joneses ဆိုတဲ့ဇာတ်ကားလေးက There's Something Off About Them ဆိုတဲ့အသုံးနှုန်းကိုကြည့်ရအောင်ပါဒီရုပ်ရှင်ကရက်ခွက်တစ်ကိုပြောင်းလာတဲ့လက်ရှိုးနှစ်ယောက်အကြောင်းစက်ရင်တဲပြီးရိုက်ကူးထားတာပါ
Dima, there's something off about them, so I don't know what I'm talking about. Hey, honey! Still spying on the neighbors? Hi! We're the Joneses. You don't think there's something off about them? Who are these people? We need evidence. I just want to make sure this is not paranoia. Dima, there's something off about them, so I'm going to talk to you. Do you want to talk to me? Do you want to talk to me? သူတို့ကြည်ရတာတခုခုမှားနေတယ်လို့ပြောတာပါလားနောက်တစ်ခေါက်ပြန်နားထောင်ကြည့်ပါကိုထင်တာမှန်ပါလားရှင် Hi where are the Joneses You don't think there's something off about them Who are these people We need evidence I just want to make sure this is not paranoia ဒီမှာ there is something off about them ဆိုတာသူတို့တော့တခုခုလွဲနေတယ်ဆိုတဲ့အဓိပ္ပာယ်ပါကျောင်းရှင်ထဲမှာတော့ပြောင်းလာတဲ့လူတွေကြည့်ရတာတခုခုထူးခြားနေတယ်လို့ရက်ွက်ကထင်ပါတယ်။ဘာလဲဆိုတော့အသေးချာမပြောနိုင်ပါဘူး။ဒီမှာတခုခုထူးတယ်ဆိုတာပုံမှန်မဟုတ်တာလွဲနေတာကိုပြောတာပါ။အိမ်ကြီးချင်းနေထင်တာမှန်ပါတယ်။ပြောင်းလာတဲ့လူတွေကတခုခုတော့ထူးခြားနေပါတယ်။သူတို့ကဒီရှိုးတွေဖြစ်ပါတယ်နော်။ English at the movies ကိုခဏနားကြပါစို့။ကျမဧတနာကျော်ပါ။ Jesus တင်ပါတယ်ရှင်။I think this is the beginning of a beautiful friendship. VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။အခုဆက်လက်ပြီးတပတ်အတွင်းအားကစားသတင်းတွေကိုကိုရန်နိုင်ကတင်ပြပါလိမ့်မယ်ရှင်။မင်္ဂလာပါကျွန်တော်ရန်နိုင်ပါ။ VOA ရဲ့တပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ Manchester United အတွက်ဂိုးအများဆုံးသွင်းပေးခဲ့တဲ့တိုက်စစ်မှု Wayne Rooney သူ့ရဲ့အသင်း Hong Evident ကိုကြောင်းသွားပါပြီ။ကျော်စီကဝယ်ဖို့ပြင်မှတ်ထားနေတဲ့ Belgium တိုက်စစ်မှုလူကာကူကို Manchester United ကပေါင်85သန်းနဲ့ဝယ်လိုက်ပါတယ်။ကမ္ဘာကျော်ဘောလုံးသမား Maradona ကိုအီတလီနိုင်ငံ Naples မြို့ကဘုံလုံးဆောင်နိုင်ငံသားစုကိုပေးရလိုက်ပါတယ်။ဥရောပဘက်ကဘောလုံးသတင်းအနေနဲ့အတူတပတ်တွဲအားကစားသတင်းတွေကိုပြန်ဆက်ပေးသွားမှာဖြစ်ပါတယ်နော်။ဘောလုံးရာသီအကြိုပြင်ဆင်မှုတွေစတင်တဲ့အနေနဲ့ဥရောပအသင်းတွေကကစားသမားတွေကိုအပြိုင်ဆိုင်ခေါ်နေကြပါပြီ။ Premier League မှာတော့ Chelsea ကခေါ်ဖို့ပြင်မှတ်ထားနေတဲ့ Belgium တိုက်စစ်မှုရိုမေလိုလူကာကူကို Manchester United အသင်းကပေါင်85သန်းပေးပြီးတော့ဝယ်လိုက်ပါတယ်။အသက်24နှစ်ရှိဖြစ်တဲ့လူကာကူဟာပြီးခဲ့တဲ့နှစ် Premier League ဘောလုံးရာသီမှာတော့ Everton အတွက်25ဂိုးသွင်းပေးခဲ့ပြီး Premier League မှာဒုတိယဂိုးအများဆုံးသွင်းခဲ့တဲ့သူဖြစ်ပါတယ်။ပြီးခဲ့တဲ့ရက်တွေအတွင်းမှာတော့ Man U အသင်းက Spain တိုက်စစ်မှု Alvaro Morata ကိုဝယ်တော့မယ်လို့သတင်းတွေအတော်လေးထွက်နေပြီးမှ Man U နဲ့ Real Jar မှာပြောင်းရွှေ့ကြည့်ဈေးမတည့်လို့မိုရာတာကိုဝယ်မဲ့အစီအစဉ်ပြတ်သွားပြီးတော့လူကာကူကိုခေါ်ယူလိုက်တာဖြစ်ပါတယ်ခင်ဗျာမန်ချက်စတာယူနိုက်တက်အသင်းအတွက်ဂိုးအများဆုံးသွင်းခဲ့တဲ့တိုက်စစ်မှုဝိန်းရူနီဟာသူ့ရဲ့အသင်းဟောင်းဖြစ်တဲ့ Everton အသင်းကိုပြန်ပြီးတော့ပြောင်းသွားပြီးဖြစ်ပါတယ်အသင်းပြောင်းရွှေ့ကြီးမပါပဲပြောင်းရွှေ့ကြီးအလွတ်နဲ့ပြောင်းသွားခဲ့တာဖြစ်ပြီးတော့ Everton နဲ့နှစ်နှစ်စာချုပ်ချုပ်လိုက်တာပါ Everton အသင်းကိုပြန်ပြီးတော့ပြောင်းလာတဲ့အပေါ်မှာဝိန်းရူနီပြောတာကတော့ It be you know that would be I think that would be the pinnacle of it. Everton ne supplier ရခဲ့မယ်ဆိုရင်ဒါကကျွန်တော်ရဲ့ကစားသမားတက်တန်းတစ်ချောင်းအကြီးမားဆုံးအောင်မြင်မှုဖြစ်မှာပါ Everton ကိုပြန်လာတာကိုအားပေးတဲ့အသင်းဖြစ်နေလို့မဟုတ်ပါဘူးအသင်းအနေနဲ့ဒီတက်မကတိုးတက်ပြီးအောင်မြင်နိုင်တဲ့အသင်းဖြစ်နိုင်တဲ့ထင်လို့ပြန်လာတာပါကျွန်တော်လည်းဒီထက်မှပါခြင်းလို့ပါ Premier League မှာ Everton နဲ့ Man U ကလွဲပြီးကျန်တဲ့အသင်းမှာမကစားချင်ပါဘူး Man U ကနေပြောင်းဖို့လုပ်တော့ Ronald Koeman ကကျွန်တော်ကို Everton ကိုပြန်လာဖို့တကြိမ်မကခေါ်ခဲ့ပါတယ်ရူနီဟာမန်ယူအတွက်73နှစ်ကြာကစားခဲ့ပြီးတော့ပရီးမီးယားလိဂ်ဖလား5ကြိမ်၊ချန်ပီယံစ်လိဂ်2ကြိမ်၊ယူရိုပါလိဂ်2ကြိမ်၊ FA ဖလား2ကြိမ်နဲ့လိဂ်ဖလား4ကြိမ်ပူဆွဲခဲ့ပါတယ်။သူဟာမန်ယူအတွက်ပွဲပေါင်း959ပွဲကစားပြီးတော့ဂိုးပေါင်း253ဂိုးနဲ့ဂိုးအများဆုံးသွင်းခဲ့သူအဖြစ်စံချိန်တင်ခဲ့တာဖြစ်ပါတယ်ခင်ဗျာ။အာဆနယ်ကလည်းလီယွန်မှာကစားနေတဲ့ပြင်သစ်တိုက်စစ်မှုအလက်ဇန်ဒါလက်ကဇက်ကိုခေါ်လိုက်ပါတယ်။အာဆနယ်ကလက်ကဇက်ကိုပေါင်း46သန်းခွဲနဲ့ဝယ်ပြီးတော့9နှစ်စာချုပ်ချုပ်လိုက်တာပါ။ဒါဟာအာဆနယ်အတွက်တော့စံချိန်တင်အသင်းပြောင်းရွှေ့ကြီးလည်းဖြစ်ပါတယ်။အာဆနယ်ကိုရောက်လာရတာဟာသူ့ရဲ့အိမ်မက်တွေလက်တွေ့အကောင့်ထဲပေါ်လာတာဖြစ်တယ်လို့လာကာဇက်ကပြောပါတယ်။ Là, je suis très content. Je suis fier, je suis très heureux forcément parce que c'est un club mythique. အာဆနယ်ကိုပြောင်းလာရတဲ့အတွက်ကျွန်တော်ကျေနပ်ပါတယ်။ပြီးတော့ဂုဏ်လည်းယူပါတယ်။ဘာကြောင့်လဲဆိုတော့အာဆနယ်ဆိုတာကသမိုင်းအစဉ်လာရှိတဲ့ကံဝင်အသင်းပါ။ကျွန်တော်ကလေးဘွားကလေးက Honorary နဲ့တခြားပြင်သစ်ကစားသမားတွေကြောင့်ဒီအသင်းမှာကျွန်တော်ကစားခြင်းခဲ့တာပါ။ဒီနေ့တော့ကျွန်တော်ရဲ့အိမ်မက်တွေလက်တွေဖြစ်လာပါပြီ။အာဆနယ်အတွက်တော့သူဟာအခုနှစ်မှာဒုတိယမြောက်ခေါ်လိုက်တဲ့အသားသမားလေးဖြစ်ပါတယ်ခင်ဗျာ။ဥရောပဘက်မှာတော့ပေါ်တူဂီနောက်တန်းလူပေပေဟာ Real Madrid မှာ10နှစ်ကစားပြီးတဲ့နောက်တူရကီကဘရှိတက်စ်အသင်းကိုပြောင်းသွားပြီဖြစ်ပါတယ်။ Real နဲ့စာချုပ်တက်တန်းကုန်သွားတဲ့ပေပေကိုဘရှိတက်စ်ကပြောင်းရွှေ့ကြီးမပါပဲခေါ်ယူခဲ့တာဖြစ်ပြီးတော့နှစ်နှစ်စာချုပ်ချုပ်လိုက်တာဖြစ်ပါတယ်ခင်ဗျာ။
ကမ္ဘာကျော်ဘောလုံးသမားမာရာဒေါနာကိုအီတလီနိုင်ငံနေပိုလ်စ်မြို့ကဂုဏ်သုဆောင်နိုင်ငံသားအဖြစ်နဲ့ကြီးမြတ်လိုက်ပါတယ်။နေပိုလ်စ်မြို့ဟာသူ့အတွက်စားရောက်ကလေးကကိုယ့်အိမ်900လိုပဲဖြစ်ခဲ့တယ်လို့သူ့ကိုဂုဏ်သုဆောင်နိုင်ငံသားအဖြစ်ဂုဏ်ပြုကြီးမြတ်ခဲ့တဲ့အခမ်းအနားမှာမာရာဒေါနာကပြောပါတယ်။ဆယ်လိုဂျီတာရီလိုဒီဂုဏ်ပြုလက်မှတ်ကြောင့်မလို့ကျွန်တော်ဟာဂုဏ်သုဆောင်နိုင်ငံသားဖြစ်သွားပါပြီ။ဒါပေမဲ့ကျွန်တော်ဟာနေပိုလ်စ်မြို့ကိုစားရောက်ကလေးကနေပိုလ်စ်မြို့သားဖြစ်ခဲ့တာပါ။အခုလိုကျွန်တော်ကိုဂုဏ်ပြုခဲ့ကြတဲ့အတွက်မြို့တော်ဝင်ကိုလည်းကျေးဇူးတင်ပါတယ်ပြီးတော့ Nipples မြို့တမြို့လုံးကိုလည်းကျေးဇူးတင်ပါတယ်ခင်ဗျားတို့ကျွန်တော်ကိုချစ်တယ်လို့မျိုးဘယ်သူမှမချစ်နိုင်ပါဘူးကျေးဇူးတင်ပါတယ်မာရာဒေါနာဟာဘာစလိုနာကနေနာပိုလီအသင်းကို1984ခုနှစ်မှာပြောင်းခဲ့ပြီးတော့1986-89ဘောလုံးရာသီမှာတော့နာပိုလီအသင်းကိုပထမဆုံးအကြိမ်စီးရီးယားချန်ပီယံဖြစ်အောင်လှုပ်ပေးခဲ့ပါတယ်အဲ့နောက်သူဟာ92ခုနှစ်အထိနာပိုလီအသင်းမှာကစားခဲ့ပြီးတော့1989ခုနှစ်မှာဥရောပဘောလုံးအဖွဲ့ချုပ်ဖလားတစ်ကြိမ်90ခုနှစ်မှာနောက်ထပ် series ဖလားတစ်ချိန်ရအောင်လုပ်ပေးခဲ့ပါတယ်ခင်ဗျာ။ဥရောပဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌမီချယ်ဖလတီနီရဲ့အယူခံကိုဆွစ်ဇာလန်ရဲ့အမြင့်ဆုံးတရားရုံးချုပ်ကဇူလိုင်လ6ရက်နေ့ကပယ်ချလိုက်ပါတယ်။ဖလတီနီဟာကျင့်ဝတ်ဖောက်ဖျက်မှုနဲ့ဘောလုံးလောကကနေ၄နှစ်ပင်ခံထားရတာဖြစ်ပြီးတော့ဒါကိုသူကပယ်ဖျက်ပေးဖို့အတွက်အယူခံဝင်ခဲ့တာဖြစ်ပါတယ်။ဂျမန်ဘွန်ဒက်စ်လီဂါမှာတော့အခုလာမဲ့ဘောလုံးရာသီမှာအမျိုးသမီးတိုင်းကိုစတင်အသုံးပြုကြတော့မှာဖြစ်ပါတယ်။ဘွန်ဒက်စ်လီဂါပြိုင်ပွဲတွေကိုဒိုင်းလှုပ်ဖို့ဂျမန်ဘောလုံးဖွဲ့ချုပ်ကခွင့်ပြုလိုက်တဲ့ဘောသူ့အနေနဲ့ဝမ်းမြောက်မိတယ်လို့ဘာဗီယာနာစတိုင်းဟော့စ်ကပြောပါတယ်။ Also ob's mein Leben verändert, da müssen wir nächstes Jahr noch mal sprechen. Für den Moment အခုလိုဘွန်ဒက်စ်လီဂါပြိုင်ပွဲတွေကိုဒိုင်းလှုပ်ဖို့ခွင့်ပြုခံရတဲ့အတွက်ကျွန်မဝမ်းသာပါတယ်။ဘွန်ဒက်စ်လီဂါပြိုင်ပွဲကနောက်အဆင့်တစ်ဆင့်ဖြစ်ပြီးအဲ့ဒီအတွက်လည်းကျွန်မအပြင်းထန်လေ့ကျင့်နေပါတယ်။38နှစ်ရှိဖြစ်တဲ့ Bebiana Steinhaus ဟာ1996ခုနှစ်ကတည်းကဒိုင်းလှုပ်လာခဲ့တာဖြစ်ပြီးတော့2017နဲ့2015ကမ္ဘာဖလားပြိုင်ပွဲ2012အိုလံပစ်အပါအဝင်ဂျာမန်ဒုတိယတန်းအမှတ်ပေးပြိုင်ပွဲတွေမှာလည်းပွဲပေါင်း80ကျော်ဒိုင်းလှုပ်ခဲ့သူဖြစ်ပါတယ်ခင်ဗျာ။ဒီကနေ့အတွက်တရင်ချင်းချုပ်ကိုတင်ပြပါမယ်။မနေ့အမေရိကန်သမ္မတရွေးကောက်ပွဲမှာဒီမိုကရက်တစ်ပါတီကိုယ်စားလှယ် Hillary Clinton အထိနာစေမဲ့တရင်အချက်လက်တွေရနိုင်ဖို့ရုရှားရှေ့နေတယောက်နဲ့တွေ့ဆုံခဲ့တဲ့ဆိုရဲဆွဆွဲချက်တွေကိုသမ္မတ Donald Trump ရဲ့တားဖြစ်သူ Donald Trump Jr. ကပယ်ချလိုက်ပါတယ်။မိနစ်20ကြာတွေ့ဆုံမှုဟာအချိန်ကုန်ယုံတက်တက်သားဖြစ်ခဲ့တယ်လို့ဖခင်ဖြစ်သူလည်းမသိခဲ့ကြောင်းလည်းပြောဆိုသွားပါတယ်။ဆွေးနွေးပွဲရလဒ်တွေမှာမယုံမသားကိစ္စတွေပါလာတာမျိုးနိုင်ငံတော်လုံခြုံရေးကိုထိခိုက်မဲ့အန္တရာယ်ရှိတာမျိုးဆိုရင်တော့တယောက်ယောက်ကိုအသိပေးမှာဖြစ်ပေမဲ့ဘာတစ်ခုမှထူးထူးခြားခြားမရှိခဲ့ကြောင်းမနေ့နောက်ပိုင်းမှာထုတ်လွှင့်ခဲ့တဲ့ Fox News ရုပ်မြင်သံကြားရဲ့ Hannity အစီအစဉ်မှာ Trump Jr. ကပြောဆိုသွားပါတယ်။အကြမ်းဖက်ဝါဒအတန်ပြန်တိုက်ဖြတ်အရေးကိုအဓိကထားပြီးတော့ပြည်ထောင်စုသမ္မတ Emmanuel Macron နဲ့ဆွေးနွေးဖို့နဲ့ပထမအကဘာစစ်မှာ American တပ်ဖွဲ့တွေဝင်ရောက်တိုက်ခိုက်ခဲ့တဲ့နှစ်တရာပြည့်နှစ်ပတ်လည်အထိမ်းအမှတ်အခမ်းအနားတက်ရောက်ဖို့အတွက်American သမ္မတ Donald Trump ဒီကနေ့ဗိုလ်ချုပ်ရေးမှာပြည်ထောင်နိုင်ငံကိုသွားရောက်မှာပါ။မနက်ဖြန်ကြာရာပတင်းနေမှာတော့ခေါင်းဆောင်နှစ်ဦးတို့နိုင်ငံအချို့စီးပွားနဲ့တက်ဆိုင်တဲ့ကိစ္စရပ်တွေကိုတွေ့ဆုံဆွေးနွေးကြမှာဖြစ်ပြီးဒီနောက်မှာတော့သတင်းထောက်တွေရဲ့မေးမြန်းမှုတွေကိုဖြေကြားမှာဖြစ်ပါတယ်။မြန်မာနိုင်ငံသားတွေအပါအဝင်မလေးရှားနိုင်ငံမှာတရားဝင်အထောက်အထားမရှိတဲ့ရွှေ့ပြောင်းအလုပ်သမားတွေကိုနှိမ်နှင်းရမှာဒီလထဲမှာရင်3000ကျော်ဖမ်းဆီးလိုက်တဲ့အတွက်ဒေသရင်းလွှတ်တော်အမတ်တွေရဲ့ကန့်ကွက်ဝေဖန်မှုတွေထွက်ပေါ်လာပါတယ်။ရွှေပြောင်းအလို့သမားတွေတရားဝင်မှတ်ပုံတင်စီးရင်သွင်းတဲ့အစီအစဉ်ပြီးခဲ့တဲ့ဂျွန်လကုန်မှအဆုံးသတ်ခဲ့ပြီးတဲ့နောက်တရားမဝင်နေထိုင်သူတွေကိုဖမ်းဆီးမှုတွေစတင်ခဲ့ရမှာဇူလိုင်လ17ရက်နေ့အထိဆိုရင် 3,100 ကျော်ရှိခဲ့ကြောင်းမလေးရှားလွှဲမှုကြီးကြပ်ရေးကပြောဆိုထားတာပါဖမ်းဆီးခံရသူတွေထဲမှာအများစုကဘင်္ဂလားဒေ့ရှ်နိုင်ငံသားတွေဖြစ်ကြပြီးမြန်မာနဲ့အင်ဒိုနီးရှားနိုင်ငံသားတွေလည်းအများပြားပါဝင်ပါတယ်တင်အချင်းချက်ကိုတင်ပြခဲ့တာပါရှင်ဒီကနေ့ညနေအတွက် VOATP သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ VOATP အစီအစဉ်တွေကိုနေ့စဉ်ည9:00 တိုင်းမှာအစီအစဉ်တစ်ကိုတည်းရဲ့ထုတ်လွှင့်ပေးပြီးတော့အနောက်နေ့အစီအစဉ်တစ်မပြောင်းခင်ဒီအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOATP သတင်းလောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးရှင်လန်းချမ်းမြေပါစေရှင်